الحمد لله الذي هدانا لهذا وما كنا لنعتدي لولا أن هدانا الله. نحمده ونشكره ونشهد أن لا إله إلا الله وحده لا شريك له، نزل الفرقان على عبده ليكون للعالمين نذيرا. ونشهد أن سيدنا ونبينا وحبيبنا محمد صلى الله عليه وسلم عبده ورسوله الذي كان خلقه القرآن، بعث الله هاديا ومبشرا ونذيرا وداعيا إلى الله بإذنه وسراجا منيرا. اللهم صل على سيدنا ونبينا محمد وعلى آل سيدنا ونبينا محمد، كما صليت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد. اللهم بارك على سيدنا ونبينا محمد وعلى آل سيدنا ونبينا وحبيبنا محمد، كما باركت على سيدنا إبراهيم وعلى آل سيدنا إبراهيم إنك حميد مجيد. اللهم أرنا الحق حقا وارزقنا اتباعه، وأرنا الباطل باطلا وارزقنا اجتنابه. أما بعد، السلام عليكم ورحمة الله. ကျွန်တော်တို့အပတ်စဉ်တနင်္လာနေ့တိုင်းမှာရသုလ္လာဆလ္လာလာဟူအလัยဟီဝဆလ္လမ်ယေဆလာဝါတူလာဟီဝဆလာမူအလัยယေဟာလာပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးနေတာဖြစ်ပါတယ်ကျွန်တော်တို့ပြောခဲ့တဲ့ပြီးခဲ့တဲ့အပတ်ကဆလာဝါတူလာဟီဝဆလာမူယေခလေးတွေခဒီဂျာတခင်မကြီးကနေမွေးဖွားတဲ့ခလေးတွေထဲမှာဟာလာယောက်ျားလေးနပမွေတယ်ခဒီဂျာတခင်မကြီးကယောက်ျားလေးနပမွေတယ်ပထမတပားကအလ်ကာစင်သူကအကြီးဆုံးပဲဒါကြောင့်မို့ဆလာဝါတူလာဟီဝဆလာမူဟူအဘူလ်ကာစင်ဆိုပြီးတော့ခေါ်လို့ရတယ်ဟာလာဂျစ်ဘရီအလ်ဆာဘာခေါ်ခဲ့တဲ့တမန်တော်မြတ်ကိုဟာလာဘယ်သူဖြေနိုင်သလဲဟာလာအရင်ကနားထောင်တဲ့လူတွေဆိုရင်အခုတိသွားပြီဒါတွေအားလုံးတမန်တော်မြတ်ရဲ့ကိုနီယာကဘာလဲဆိုရင်အဘူလ်ကာစင်ဂျဗရီလ်ကဘလို့ခေါ်တယ်အဘူအီဗရာဟီမ်ခေါ်တယ်ဆိုတာကျွန်တော်ပြောထားပြီးဒါတွေမမေ့ပါနဲ့ဆလမတူလာဟီဝဆလာမူရှိမာဟာလာတားတော်နှစ်ပါးကိုအလောရှင်မြတ်ကပေးခဲ့တယ်ပထမတစ်ယောက်ကအလ်ကာစင်နောက်ဆုံးတစ်ယောက်ကအဗ်ဒူလာနှစ်ပါးလုံးကအလောရှင်မြတ်ကပြန်ခေါ်လိုက်တယ်ငငယ်ကလေးနဲ့ဆိုဒီကနေဘာบาติงฆาสาย่านได้เลยสรแล้วจนปฐมติงฆาสาตะคู่เปาะพะบิบิอุบาฉันทวาเลยสรซะนวะตุลลาฮิวะซะลามุฮุคิมฮุคิมมาฮะล่ะယောက်ျားนี่มวยเลยสรก็อมตะมาอภูตันเลยอี้จีเลยนอกปีแล้วไอ้อเปญโกด่านี่จนเปาะทาบิบิไอ้อเปญโกบาอี้จีเลยสรยินฮะล่ะယောက်ျားนี่โกฮะล่ะอะลาวชิเมกะเปลี่ยนพี่รอเต้งไล่แต่คาจ่าတော့ฮะล่ะကမ္မနမြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်ယေဟာလာကိုပွာပြင်ဆင်ပေးတာကြိုပြီးတော့ဟာလာအဲဘာပြောမလဲဒီကမ္မနမြတ်ကိုတောက်လျှောက်အလောင်းရှင်မြတ်ကတောက်လျှောက်ပြင်ပြီးတော့ဟာလာပြထားတယ်ဘလို့ဘာဘာဖြစ်နေကမ္မနမြတ်ဆလ္လာလာဆလ္လာဝဒုက္ခခံရဆုံးပဲတကယ်ဒုက္ခတွေထဲမှာဟာလာစဉ်းစားကြည့်ဟာလာကိုယ့်ရဲ့ပါအဲ့ဒါငယ်ငယ်လေးတည်းမှာရှုံးတဲ့ဒုက္ခကအမတန်ကြီးကျယ်တယ်ဆလဝါတူလာဟီဝဆလာမူအလัยကိုအလောင်းရှင်မြတ်ကဟာလာအဲ့လိုမျိုးဒုက္ခတွေနဲ့ဟာလာစမ်းတတ်တာတော့မဟုတ်ဘူးအလောင်းတမန်တော်မြတ်ရဲ့အကျင့်စာရိတ္တကိုတမန်တော်မြတ်ရဲ့ဆဘတ်ကိုဟာလာမြင့်တင်တာဒါနဲ့ဟာလာဒါကျွန်တော်တို့သိရတယ်ဒါကတစ်ခုနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဟာလာအဲခဒီဂျာတခင်မကြီးأم المؤمنين رضي الله تعالى عنها وأرضاها يا هلا
ဘလောက်ခင်မကြီးကဉာဏ်ပညာနဲ့ပြည့်စုံတယ်ဆိုတာကိုကျွန်တော်သိနိုင်တယ်ဟုတ်လားကျွန်တော်တို့အမျိုးသမီးတွေကဟုတ်လားအဲ့လိုမျိုးတခင်မကြီးလိုမျိုးလိုက်ပြီးတော့တွေ့ရမယ်တခင်မကြီးကဘာကိုဦးစားပေးတယ်လဲတခင်မကြီးကအနှုတ်ခမ်းနာရောအနှုတ်ခမ်းတဲ့နေရာမှာရောသူ့ရဲ့ဟုတ်လားသူနဲ့အထူးတူမင်္ဂလာဆောင်မဲ့ပုဂ္ဂိုလ်ကိုရောဘာနဲ့ဆုံးဖြတ်တယ်လဲဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့အကျင့်စာတိတ်တာပေါ်မှာငူတည်ပြီးတော့ဆုံးဖြတ်တယ်ဆိုတာကိုကျွန်တော်တို့တည်သွားပြီအဲ့ဒီလိုပဲဆလဝါတုလာဟီဝဆလာမူဟူဘက်ကချီနေဆိုလို့ရှိရင်ဆလဝါတုလာဟီဝဆလာမူအဒိကအသက်25နှစ်ပဲရှိတယ်အသက်25နှစ်ရှိတဲ့အပြင်ကိုအမတန်မှလူချစ်လူခင်ပေါများတဲ့ဟာလားအမတန်ကြီးကျယ်တဲ့ကိုရေရှိခေါင်းဆောင်ကြီးဖြစ်တဲ့ဟာလားအဗ္ဒุลမုတ်တလစ်ရဲ့မီးတော်ဖြစ်တဲ့ဟာရှင်မြတ်မြတ်ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကချစ်ခင်တယ်အားလုံးကဒေသတယ်အားလုံးကချိန်လုံးတမန်တော်မြတ်ဆလ္လာလာဟ်အ်ဆလမ်ကိုအကုန်ကယုံတယ်ဘာဖြစ်သူကိုယ်တိုင်ကိုကအကျင့်စာလေးကြအရာမြင့်ပါတယ်ဒါကြောင့်မို့သူ့ကိုဆွာဒစ်ခေါ်တယ်အမင်းလို့ခေါ်တယ်ဆွာဒစ်ဆိုတာကအမြဲတမ်းအမှန်တရားကိုပြောတာအမှန်တရားကိုလုပ်တာအမြဲတမ်းပြုတ်ရက်တည်တာဟုတ်ပြီလားအမင်းဆိုတာကသူ့ကိုဟာလားတရားရောက်ကတာဝန်တစ်ခုပေးအဲ့ဒီတာဝန်ကိုပြည့်စုံအောင်လုပ်တာတရားရောက်ကတစ်ခုကိုအံ့ထားရင်အဲ့ဒီအထားအရာကိုပြည့်စုံအောင်လုပ်တာဒါကြောင့်မလို့ဆလဝါတုလာဟီဝဆလာမူအလေးဘာဖြစ်ချင်တယ်ဘုသူ့ကိုမင်္ဂလာဆောင်ချင်တယ်ဘယ်မျိုးတမျိုးယူချင်တယ်ယူလို့ရတယ်တမန်တော်မြတ်ကအဲ့ဒီအစ်စ်မှာရှိတယ်ဟုတ်လားတမန်တော်မြတ်ဆလဝါဟူအလေးအနေနဲ့အသက်25နှစ်အရွယ်မှာစဉ်းစားကြည့်ပါသူ့အနေနဲ့ဟုတ်လားအမျိုးသမီးငယ်ငယ်လေးကိုမယူနိုင်ဘူးလားအသက်20ဒါမှမဟုတ်သူနဲ့ရွယ်တူဖြစ်တဲ့ဟာအိတ်မကွာတဲ့ဟာအဲ့ဒါအရွယ်မကွာတဲ့ဟာဒါမှမဟုတ်အပြိုကိုမယူနိုင်ဘူးလားယူနိုင်တယ်ဒါပေမဲ့ဆဘဝသုလာဟီဝဆနာမူဟူအလေးကအဲ့ဒါတွေကိုအကုန်လုံးဖယ်လိုက်တယ်ဒါတွေကဘာလဲဆိုရင်ကျွန်တော်တို့ရဲ့ပညာနဲ့ဟာလာကျွန်တော်တို့ဖြစ်ချင်တာနဲ့ကိုနှစ်ခုခွဲပါရမယ်ကျွန်တော်တို့ဘာလိုအပ်တယ်လဲကျွန်တော်တို့ဘာအလားဘာလို့လဲဆိုတာနဲ့ဘာကိုလုပ်ချင်တာနဲ့ဘာဖြစ်တင်တာနဲ့ဆိုတော့ကွာတယ်ဗမာလူဘယ်လိုပြောမှမသိအဥမာဆိုပါစို့ဟာတာကျွန်တော်ကဒီရလိုချင်တယ်ကျွန်တော်ကဟိုအလိုချင်တယ်ကျွန်တော်ကဒီရလိုချင်တယ်ဒါလိုချင်တာပဲလူတိုင်းမှာရှိတယ်ဒါပေမဲ့ကျွန်တော်လိုချင်တဲ့ဟာတိုင်းကိုကျွန်တော်ရှောက်ပြီးတော့ယူလို့မရဘူးကျွန်တော်အဲ့ဒါကိုဘာနဲ့ဆိုတကယ်လိုအပ်သလားဟာကျွန်တော်နဲ့ကိုက်ညီသလားအဲ့ဒီပုံမှာပဲကျွန်တော်ကလိုက်တာအဲ့ဒီချင်းချတော့ဘာပေါ်လာလဲဆိုတော့ကျွန်တော်တို့ရဲ့ဟာfuad ဆိုနှလုံးသားရဲ့ဆုံးဖြတ်မှုပေါ်လာတယ်နှလုံးသားကနေဆုံးဖြတ်အုံနောက်ကဆုံးဖြတ်တာမဟုတ်ဘူးအုံနောက်ကမဆုံးဖြတ်ဘူးကျွန်တော်တို့လမ်းစဉ်မှာနှလုံးသားကဆုံးဖြတ်တာနှလုံးသားကနေပြီးတော့صلوات الله وسلامه عليه ني ਨੇ ဘာမြင်လဲဆိုတော့ तू ဖြစ်ချင်တာအဲ့ဒါမဆလဝါတ်ဘာဟီဝဆနာမူအလဲအင်းနေနင်းကလေးအပြိုလေးကိုမယူချင်ဘူးလားယူချင်တယ်အဲ့ဒါလာလာပပအမျိုးသမီးအများကြီးရှိတယ်ဆိုပါစို့အဲ့ဒါချမ်းသာတယ်လည်းအများကြီးရှိတယ်မြင့်မြတ်တယ်လည်းအများကြီးရှိတယ်ဒါပေမဲ့ဘာဖြစ်လို့ صلوات الله وسلامه عليه ကအဲ့ဒါကတိကြတခင်မကြီးရဲ့အဲ့ဒါပေကအိုပရိုပိုးစ်လုပ်တာကိုမငင်းဘူးဘာဖြစ်လို့မငင်းတာလဲငင်းရမှာပေါ့အတက်ကအကြည့်နေပြီအတက်က40ရှိနေပြီနောက်ဘလောက်တမန်တော်မြတ်ဆလ္လာဆလ္လာမ်နဲ့အထူးတူအဲ့ဒါအဲ့လိုရမလဲစဉ်းစားကြည့်ဟာကျွန်တော်ကအတက်ငယ်အတက်ငယ်ငယ်ပဲရှိသေးတယ်ကျွန်တော်အမျိုးသမီးကအဲ့ဒါကလေးမရနိုင်တော့ဘူးအဆင့်ရောက်သွားမယ်ဒါပေမဲ့တမန်တော်မြတ်ကအဲ့ဒါကိုအယူမဆိုင်ဘူးဘာကိုဂယုဆိုင်လဲဆလဝါတုလာဟီဝဆလာမူရဲ့နှလုံးကိုဂယုဆိုင်တယ်မေးကြည့်တယ်ဘာပဲငါလိုချင်တာကဒါဒါပေမဲ့ဘယ်ဥစ္စာငါရမလဲဘယ်ဥစ္စာငါအတွက်တင့်တော်တယ်လဲဆိုတော့ဘာကိုရွေးပဲမြင့်မြတ်တဲ့အချင်းစာရိတ္တကောင်းမွန်တဲ့ပုဂ္ဂိုလ်ကိုမွေးတယ်ပုသခင်မကြီးကိုရွေးလိုက်တယ်ဆိုတော့အချင်းစာရိတ္တမြင့်မြတ်တဲ့သခင်မကြီးဟာလားကပထမဦးဆုံးရွေးချယ်ခြင်းခံရတယ်။ဒါကိုကျွန်တော်တို့ကျွန်တော်အမြဲတမ်းစဉ်းစားရမယ်။ကျွန်တော်တို့ရှိမှာ
လိုအပ်တာတကယ်လိုအပ်နေတာရှိတယ်ကျွန်တော်တို့ဖြစ်ချင်တာရှိတယ်အဲ့ဒါဒီအားလုံးကိုကျွန်တော်တို့အနေနဲ့ဟာလာဆုံးဖြတ်ရမယ်ဟာလာဒါကတော့ကွာလိုချင်တာပဲရှိတာပါရရင်ဘာဖြစ်မလဲဟာဒါမရရင်ဘာဖြစ်မလဲအဲ့ဒါမျိုးကိုကျွန်တော်တို့အနေနဲ့အမြဲတမ်းဘာကိစ္စမှမဆိုကျွန်တော်တို့ကတစ်ချိန်လုံးမှာဆွေးနွေးနေရတယ်ကျွန်တော်တို့မှာအမြဲတမ်း decision လုပ်နေရတယ်အဲ့ဒီအချိန်မှာတယောက်တည်း decision လုပ်မဲ့အစားတယောက်တို့တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကဘဒူနဲ့သွားပြီးတော့အဲ့ဒါအကြဉာဏ်တောင်းတယ်ဆိုတော့သူ့ရဲ့အချစ်ဆုံးသူအလေးစားဆုံးဖြစ်တဲ့သူ့ရဲ့ဦးလေးဟမ်ဇာတခင်ကြီးရှင်မှာသွားပြီးတော့ဆွေးနွေးတယ်ဟမ်ဇာတခင်ကြီးဘာပြောတယ်လဲဆိုတာကိုသူကနားထောင်တယ်ဒါကြောင့်မို့လို့ကျွန်တော်တို့ကအဲ့ဒါဒီဟာတွေကကျွန်တော်တို့အတွက်သင်ခန်းစာတွေကျွန်တော်တို့ရှင်မှာလည်းအဲ့လိုမျိုးပုံကိုတယောက်အဲ့ဒါစိတ်ချတယ်ယုံကြည်တယ်အဲ့ဒါကိုယ့်ဘက်ကိုကူညီမဲ့ပုံကိုတယောက်ရှိတယ်ဆိုလို့ရှိရင်အဲ့ဒီပုံကိုရဲ့အကြဉာဏ်ကိုတောင်းပြီးတော့မှလုပ်ရမယ်ဆိုတာကိုကျွန်တော်တို့တည်ရတယ်ဟုတ်လားဒါတွေပြီးသွားတာထားပါတော့နောက်ထပ်တတိယရင်ထပ်ပြီးတော့ပြောမှာဒါကျွန်တော်မေ့သွားတဲ့ဟာတွေကိုပြန်ပြီးတတိယတာကိုပြောတာဟုတ်လားဆလဝတ်တူလာဟီဝဆလမ်ဟူကကျွန်တော်ပြောခဲ့သလိုပဲအပျော်ရွှင်ဆုံးမိသားစုအနာပါဆုံးမိသားစုအမြင့်မြတ်ဆုံးမိသားစုဟုတ်လားလူတိုင်းကအာကြည့်ပါဗျာဒီအိမ်နောက်မြင့်မြတ်တဲ့ဒီအိမ်နောက်ပျော်ရွှင်မှုရှိတဲ့ဒီအိမ်တော့ဟာကချမ်းသာမှုရှိတဲ့စိတ်ချမ်းသာမှုရှိတဲ့အိမ်မရှိဘူးဆိုတာလူတိုင်းလက်ခံတယ်မကောင်မြို့မှာဆိုတော့အဲ့ဒီအနေနဲ့ပဲတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလ္လမ်က35နှစ်အရွယ်ရောက်လာပြီ10နှစ်မင်္ဂလာဆောင်ပြီးတဲ့နောက်မှာဟာကဒါကအနိစ္စဆုံးအမှန်ကန်ဆုံးဖြစ်တဲ့အဖြစ်အပျက်တစ်ခုကိုကျွန်တော်ပြောပြမယ်ဒါတေချာတဲ့အဖြစ်အပျက်9နှစ်မတိုင်ခင်ဆလဝါတူလာဟီဝဆလာမူဟူအလัยရှိဝအလာအလောရှင်မြတ်ရဲ့ကုရ်အန်ကျမ်းတော်မြတ်ကိုမချပေးခင်၅နှစ်အရင်မှာဘာဖြစ်တလဲဆိုတော့ကုရိရှ်မှာရှိတဲ့ခေါင်းဆောင်တွေကပြဿနာတက်ကြတယ်။ဘာပြဿနာတက်လဲဆိုတော့အဲ့ဒီမှာအလာရေကြီးတယ်။အလာမက္ကာမှာမိုးမရွာဘူးရောပြီဆိုရင်လည်းမိုးကတခါတခါချင်တခါလည်း flat ဖြစ်သွားတယ်ရေကြီးပြီးတော့ဟာတခါအမြဲတမ်းမဟုတ်ဘူးတခါလေဖြစ်လို့ရှိတယ်အမြဲတမ်းနှစ်ပေါင်းဘယ်လောက်ဆိုဖြစ်လို့ရှိတယ်အဲ့တော့အဲ့ဒီနှစ်မှာရေမတရားကြီးပြီးတော့ဘာဖြစ်သွားလဲဆိုတော့ကာဘာကျောင်းတော်ရဲ့ဒဒိုင်းရှိတယ်မလားဒဒိုင်းကပွင့်သွားတယ်တခါလည်းပွင့်သွားပြီးတော့ကွဲသွားတယ်ဆိုတော့ဘယ်အချိန်မှမဆိုကာဘာကျောင်းတော်ကြီးကပြုတ်ကျသွားနိုင်တယ်ပြိုကျသွားနိုင်တဲ့အဆင့်ကိုရောက်သွားတယ်ရောက်သွားတော့ကိုရိတ်တွေကစုတယ်ခေါင်းဆောင်ကြီးတွေစုပြီးတော့ဒီနေရာကကာဘာကျောင်းတော်ရဲ့နေရာကကျွန်တော်တို့ပြောခဲ့တယ်အစ္စရာဟိမ်အလိုက်ဆာတူဝဆလမ်ကိုအလ္လာဟ်ရှင်မြတ်ကအမိန်ပြေတော့သွားစမ်းအဲ့ဒီမှာသွားပြီးတော့ဝအစ်ရရဖောက်ကိုအစ်ဗရာဟိမ်ကဝါအီဒမီနတ်ဘိုက်တူအစ်မာအီလ်သူသားနဲ့ဟာလာသူတို့ညစ်အောင်လုပ်ထားတဲ့နေရာလေးအဲ့ဒီနေရာမှာပဲရှိတယ်နေရာမပြောင်းဘူးဟာလာဒါပေမဲ့အဲ့ဒီအချိန်တုန်းကဟာလာဘယ်လိုဖြစ်လဲဆိုတော့လူတယောက်ရဲ့အရက်နဲ့နည်းနည်းလေးပဲမြင်တယ်ကဘာကအခုတော့အမြင့်ကြီးမဟုတ်ဘူးအဲ့ဒီအရွယ်လေးပဲစလုပ်ထားတယ်။ဘာလုပ်ထားလဲဆိုတော့ဟာလာကြောက်တုံးနေကြောက်တုံးနေကြောက်တုံးနေဆင့်ဆင့်ပြီးတော့တစ်ခုပေါ်တစ်ခုလုပ်ပြီးတော့အဲ့ဒီကြားထဲမှာဟာလာကလေးထည့်ပြီးတော့ဟာလာအဲ့လိုကတ်ပြောင်းဘာပြောမလဲမမဘာပြောလို့မသိဘူး။ဒီအုတ်နှုတ်အုတ်တွေကြားထဲမှာအုတ်ကိုညင်အောင်ဆိုပြီးထည့်တယ်ဟာဟာလာထည့်ပြီးတော့စောက်ထားတာ။ဆိုကိုရိတ်တေကတိပေါ်ပြီဒီဟာကိုအခုဒီလိုထားလို့မရတော့ဘူးဒါကိုပြန်ပြီးတော့ပြင်ရမယ်မပြင်ခင်မှာသူတို့ကဒီဥစ္စာကိုဟာလာအဲ့လိုပြန်ပြီးပြင်တာနဲ့ဆာလို့ရှိရင်ဖြတ်ပြီးတော့ပြင်တာကဟာလာပို့ပြီးတော့စိတ်ချတယ်ဘာလို့ခေါင်းမိုးကကြိုကျသွားရင်အကုန်လုံးပြိုသွားမှာကြောက်တယ်သူတို့ကကြောက်တဲ့အခါကျတော့
ဒါပေမဲ့သူတို့ကကာဘာကျောင်းတော်ကိုမဖြတ်ရဲဘူးကာဘာကျောင်းတော်ကိုဖြိုချပြီးတော့သူတို့သိတယ်ဒီအူလက်ရှိဖောင်ဒေးရှင်းကမကောင်းတော့ဘူးဒါကိုဖြိုချပြီးတော့အစ်စ်ပြန်စောက်တော့မှပို့ပြီးတော့ကြာကြာနေမယ်ဆိုတော့အခုဒါကိုဒီလိုกินနိုင်ရင်တစ်ခါပြန်ဖြစ်မှာပဲတစ်ခါပြန်ဖြစ်မှာပဲအဲ့ဒါတစ်ချိန်တိုင်းမှာပြုတ်ကလည်းပြိုချသွားနိုင်တယ်ခေါင်းမိုးကမနိုင်ဘဲနဲ့ပြိုဒီတိုင်းကိုမထိုင်နိုင်ဘဲနဲ့ခေါင်းမိုးပြိုချသွားနိုင်တယ်ဆိုတာကိုသူတို့သိတယ်ဆိုတော့သူတို့ကဒါပေမဲ့သူတို့ကကြောက်တယ်ဘာကြောက်တယ်လဲဆိုတော့တခုခုဟာအဖြတ်ချလို့ရှိရင်တခုခုသူတို့ဥပမာအသာဖြစ်မလားတခုခုဖြစ်မလားဆိုတော့ကြောက်နေကြတယ်အဲ့ဒီအချိန်မှာဘနုမခဇူမ်ရဲ့အဲ့ဒါဒါကြီးကျယ်တဲ့ခေါင်းဆောင်ကြီးရှိတယ်သူ့နာမည်ကအလ်ဝလီဒ်အစ်ဘနမူဂိုင်ရီမွတ်စလင်မဟုတ်ဘူးမွတ်စလင်လည်းမခံဘူးကောဒါပေမဲ့သူကဘာပြောလဲဆိုတော့ဒီမှာကြီးတယ်ငါတို့မဖြတ်လို့မရဘူးတဲ့ငါတို့ဖြတ်ရမယ်တဲ့အဲ့တော့ဘဒုမဘဒုစဖြတ်မလဲတဲ့ဘဒုစပြီးတော့ချငါတော့မချဘဒုမမချရဘူးသူကဘာပြောလဲကောင်းပြီတဲ့ငါတာဝန်ထားတယ်ဘဒုကလည်းအလ်ဝလီဒ်ကဒီလိုလုပ်မယ်တဲ့ငါအနေနဲ့သူကဘာလုပ်လဲဆိုတော့ဒုအားတောင်းနေဒီမှာမြင်းနဲ့တတိထားရမယ်ကိုရိတ်တွေကဟာလာတကယ်အခက်အခဲဖြစ်ပြီးတကယ်လိုအပ်မှုရှိပြီဆိုရင်သူတို့ရဲ့ဖျားတွေသူတို့ရဲ့ရုပ်ထုရှင်မှာမတောင်းဘူးအလောက်ရှင်မြတ်ရှင်မှာဒါတိုက်တောင်းတယ်ဒီနေရာမှာဝလီဒ်ကဘာပြောလဲအလ်ဝလီဒ်ကဘာပြောလဲအိုအလ္လာအလောက်ရှင်မြတ်ရှင်မှာဒါတိုက်တောင်းတယ်ကျွန်တော်တို့အခုဖြစ်ချင်တာကအကောင့်ဖြစ်ချင်တာပါကျွန်တော်တို့ဖြစ်တာမဟုတ်ပါဘူးကျွန်တော်တို့အစ်င့်ရဲ့အိမ်တော်ကိုဖြစ်စီတာမဟုတ်ပါဘူးပြင်ဆင်တာပါကောင်းအောင်လုပ်တာပါဆိုပြီးတော့ကျွန်တော်တို့ကိုခွင့်ပြုပါဆိုပြီးတော့ဒုဝါတောင်းတယ်ဆိုတော့ဒုဝါတောင်းပြီးတော့သူကဘာလုပ်လဲဆိုကဲကွာတဲ့ငါပထမဦးဆုံးဟာဗျအဲသူကဘာပြောလဲပေါ့စိန်ကြီးယူလာတယ်ယူလာပြီးတော့ခွဲချလိုက်တယ်ဒီပိုင်းโอเคပြီးတဲ့အခါကျတော့သူကနည်းနည်းလေးဖြတ်ချပြီးတော့စောင့်ကြည့်တညဘာဖြစ်မလဲတညစောင့်ကြည့်မယ်တခုခုပြဿနာဖြစ်လို့ရှိရင်အဲ့ဒီချက်ချင်းဖြစ်မှာမလားကာဘာကျောင်းတော်ကိုဖြတ်စည်းတယ်ဆိုတာကသူတို့ကြောက်တယ်အဲ့တော့အလ်ဝလီဒ်ကဘာလုပ်ချင်လားသူကခေါင်းဆောင်ဖြစ်ချင်တာခေါင်းဆောင်ဖြစ်ချင်တယ်ဆိုရင်အဲ့ဒီလိုမျိုးတတိရှိရမယ်ဆိုတာကိုသူကပြလူတွေအားလုံးကသူ့ကိုကြည့်တာဒီတတိရှိတာပဲဆိုသူ့ကိုအမတန်ပြန်ပြီးတော့လေးစားမှုရလာတယ်အလ်ဝလီဒ်ကိုအဒဝလီဒ်ကဟုတ်ပြီငါစပြီးတော့ရိုက်နေငါစပြီးတော့ပစိန်ယူလာပြီးတော့ကာဘာချောင်းတော်ကိုတစ်ချက်ချလိုက်တယ်ဖြတ်တော့နည်းနည်းလေးဖြတ်ချလိုက်တယ်ကဲကြည့်မယ်ကွာတဲ့ဒီနေ့ညငါ့ကိုဘာဖြစ်မလဲငါ့ကိုဖြစ်ပြီဆိုရင်မင်းတို့ဆက်မလုပ်နဲ့တော့အဲ့ဒီအော်တော့ပြန်ပြင်လိုက်ငါဘာမှမဖြစ်ဘူးဆိုရင်ငါမနဲ့ပြန်ထပ်ပြီးတော့ငါဖြတ်မယ်မင်းတို့လည်းငါ့ကိုကူညီပြီးတော့ဖြတ်ပြီဆိုတော့အားလုံးကတဘောတူသွားရောဟုတ်ပြီလားဆိုတော့မနဲ့ကြတော့ဘာမှမဖြစ်ဘူးသူတို့တိတယ်ကာဘာကျောင်းတော်ကိုဖြတ်လို့မရဘူးဟာလာဘာဖြစ်လို့သူတို့အဲ့လိုကြောက်တယ်လဲဆိုရင်ကျွန်တော်ပြောထားပြီးပြီဘာတူလဲဟာလာအဗရာဟာကဖြတ်တော့မဖြတ်ဘူးဖြတ်မယ်ဆိုပြီးတော့စဉ်းစားပြီးတော့လာတာတော့အချံပဲရှိသေးတယ်ဖြတ်ဖို့ကြံတာပဲရှိသေးတယ်အတော်ရှင်ကသူ့ကိုဖြတ်စီးပလိုက်တယ်အခုသူတို့ကဒါကိုကြည့်ပြီးတော့ကြောက်နေတယ်သူတို့ကကြံတာပဲရှိအကျန်လုပ်တဲ့လုပ်ဖို့အစီအစဉ်ပဲရှိတယ်ဒါပေမဲ့မလုပ်နိုင်ခဲ့ဘူးအတော်ရှင်ကဖြတ်စီးလိုက်တယ်အခုငါတို့ကဖြတ်ပြီဆိုရင်အတော်ရှင်ကငါတို့ဘုံမှာအစပြမယ်ဆိုတော့သူကြောက်တယ်အဲ့ဒီလိုမျိုးအစပြမယ်ဆိုတော့သူကြောက်တယ်နားလည်လားမသိဘူးဒါကိုကျွန်တော်တို့နားလည်ဖို့အတွက်ကို historical context ကိုသိမှဒါကိုပို့ပြီးနားလည်မယ်အဲ့တော့ तू ကနည်းနည်းလေးအပိုင်းကိုဖြတ်ချပလိုက်တယ်။ကံညချရင်ကြည့်ကွာတဲ့။ငါ့ကိုတစ်ခုခုဖြစ်ပြီဆိုရင်ငါပြီးသွားပြီ။ငါအနစ်နာခံနိုင်မယ်။ငါရဲ့လူတွေကိုစား။အကယ်တော့ငါ့ကိုတစ်ခုခုဖြစ်ပြီဆိုရင်မင်းတို့ဆက်မဖြတ်ပဲနဲ့အဲ့ဒီအကောင်ကိုရှိတဲ့ဟာကိုပဲပြန်ပြီးတော့ပြင်လိုက်။ကဲတော့ငါ့ကိုဘာမှမဖြစ်ဘူးဆိုလို့ရှိရင်မနဲ့ပြန်ချရင်
တရားဆောင်ကြည့်လိုက်ဘာမှမဖြစ်ဘူးဆိုရင်ဒါကအလောက်ရှိနေတဘောတူတယ်ငါတို့ကိုဖြတ်ခွင့်ပေးတယ်ဆိုပြီးတော့ဒါတင်ဂေတပဲဆိုပြီးသူကနီးရလုတ်ပြီးတော့အလောက်ရှိနေကိုပြောတယ်ကျွန်တော်ဒီနေ့ဒါကိုလုပ်မယ်ဆိုပြီးပြောလိုက်ပြောပြီးသူကလုပ်လိုက်ကောအဲ့ဒီကပြောဆိုတော့သူနောက်တစ်ချက်ကဘာမှမဖြစ်တော့အားလုံးဝိုင်းပြီးတော့ကာဘာချောင်းတော်ကိုဖျက်စီဖြုတ်ဖြုတ်ချပလိုက်တယ်ဖြုတ်ချတဲ့အခါမှာဆလဝါတုလ္လာဟီဝဆနာမူဟီရဲ့ဦးလေးတယောက်ဖြစ်တဲ့အန်အဘတ်စ်တခင်ကြီးရတယ်ပါတယ်အဲ့ဒီချိန်မှာသူကခေါင်းဆောင်ထဲမှာပါတယ်တမန်တော်မြတ်ဆလလာဟူအလัยဟိဝဆလမ်ကိုလည်းအဘတ်စ်ကခေါ်လာဤဥစ္စာမှာဆိုတော့ဆလဝါတုလ္လာဟီဝဆနာမူဟူအလัยကအဖြစ်အပျက်တစ်ခုဖြစ်ခဲ့တယ်ဒါတကယ်အဖြစ်အပျက်တစ်ခုဖြစ်ခဲ့တယ်အလဘတ်စ်ကဆလ္လာလာဟူအလัยဟိဝဆလမ်ကိုပြောတယ်မင်းရဲ့ဟာလားအပစိုးဟိုတော့အစ္စရဝိတ္တမလားကောင်းပေါ်တင်လိုက်ကွာတဲ့သူရလာကအလုပ်လုပ်တယ်မလားပစိုးအရှိန်ကြီးနဲ့ဆိုမရဘူးကောင်းပေါ်အဲ့လိုလုတ်ခိုင်းတာအဲ့ဒါကိုအလာအဘတ်စ်တခင်ကြီးကပြောတယ်ဆလဝါတုလ္လာဟီဝဆလမ်ဟူအလัยကကြောက်တယ်ဘာဖြစ်လဲဆိုတော့သူ့ရဲ့အဝိအစားကိုအလာသူ့ရဲ့မမြင်ရတဲ့နေရာတွေကိုအလာလူတွေမြင်မှာကြောက်လို့ရှက်တယ်တမန်တော်ဆလလောဆလမ်ကဒါကိုတိရတမန်တော်ဆလမ်ကလက်မခံဘူးဒါတော့ဘုသူဥဒေကိုလေးစားပေးမယ်လေလုတ်ကြည့်တယ်လုတ်ပြတယ်သူအရှိမမပြောဘူးကျွန်တော်မလုတ်ဘူးလို့မပြောဘူးလုတ်လိုက်တယ်ပြီးတဲ့အခါကျတော့ချက်ချင်းပြန်ပြီးတော့ပြီးသွားတယ်သူပြောတဲ့အချိန်မှာလုတ်ပြီးတော့ပြီးတော့ပြန်ပြီးတော့သူ့ဟာသူပြန်ပြီးတော့ပြန်ပြီးတော့သူအစားကိုသူတုံကြီးကိုပြန်ချေလိုက်တယ်ဆိုတော့ဒီကနေပါပြောလဲဆိုတော့လူကြီးရဲ့အမိန်ပေးလို့ရှိလို့ရှိရင်သူဥဒေအမိန်ပေးတဲ့အခါကျတော့ဟာကျွန်တော်မလုတ်နိုင်ပြကျွန်တော်ရှက်တယ်မပြောဘူးချက်ချင်းလုတ်ပြီးတော့ပြီးတော့မှပြန်ပြီးတော့သူငိုအတိုင်းပြန်လုလိုက်တယ်ဒါကတမန်တော်မြတ်ရဲ့အဲ့ဒါဘာတိရလဲဆိုတမန်တော်မြတ်ကအမတန်ရှက်တော်မူတယ်ဆိုတာကိုတိရတယ်သူရဲ့အဲ့ဒါဒူးလေးတောင်မှပေါ်ဖို့ပေါင်လေးပေါ်မှကြောက်တူခေါင်းအဲ့ဒီအစားကိုခေါင်းပေါ်မတင်ဘူးအဲ့ဒါပူတယ်ပူတယ်မလားသူအဲ့ဒါအပေါ်အုပ်လိုက်လို့ရှိရင်အဲ့ဒါဘာဖြစ်မလဲဆိုတော့ဒီအဲ့ဒီပေါ်မှာပြုတ်တော့မချတော့ဘူးအဲ့ဒီအစားနဲ့အပန်းခီးအလုံးလုံးချင်းတွေ့မယ်မလားဗမာပြည်မှာဘာပြောလဲဆိုတော့ဟိုဗမာပြည်မှာလည်းကျွန်တော်တို့ကဟိုဟာလုပ်တယ်မလားပစိုးကိုခောက်ပြီးတော့တင်နေမှလားအဲ့ဒီလိုတဘောမျိုးပဲတဘောပေါ့လားဒါပေမဲ့ဆလဝါတုလ္လာဟီဝဆလမ်ကမလုပ်ဘူးပြန်ပြီးတော့ရွှေ့လိုက်တယ်အဲ့တော့သူတို့နောက်တစ်ခုဘာတိရလဲဆိုတော့ကိုရိတ်တွေကကာဘာချောင်းတော်ကိုစောက်ဖို့အတွက်ကိုသူတို့ပတ်စံကိုအကုန်လုံးပတ်စံမတုံးဘူးဥမာဆိုပါစို့သူများရှိရမတရားယူထားတဲ့ပတ်စံဟဲ့လားအတိုးရထားတဲ့ပတ်စံမတန့်ရှင်းတဲ့ပတ်စံတွေကိုသူတို့မတုံဘူးကာဘာကျောင်းတော်အတွက်ကိုသူတို့ကတခါတဲ့ဟလာပတ်စံပဲသူတို့တုံတယ်ပတ်စံကလူများတွေရဲ့ဟာလားလူများတွေကိုမတရားယူထားတဲ့ပတ်စံလူများတွေရှိရအတိုးနဲ့ယူထားတဲ့ပတ်စံအဲ့လိုပတ်စံတွေကိုညာပြီးယူထားတယ်နေပြီးယူထားတာအဲ့ဒါလေးပတ်စံတွေမထက်ဘူးအဲ့တော့သူတို့မှာရှိတယ်ဟာလားဟာတာဖြစ်တဲ့ပတ်စံတွေကိုပဲသူတို့ကစုပြီးတော့စောက်တယ်ဆိုတာကိုကျွန်တော်သိရတယ်ဆိုတော့ဒါကတမန်တော်မြတ်မပြောခင်တည်းကအစ္စာမဖြစ်ခင်တည်းကသူတို့ကတည်တယ်အဘအရှင်မြတ်ရဲ့အိမ်တော်ကိုစောက်မယ်ဆိုလို့ရှိရင်တန့်ရှင်းနဲ့ဖြူစင်နဲ့ဟုတ်လားအားနဲ့ပဲစောက်လို့ရတယ်ဘာတန့်အဘအရှင်မြတ်ရဲ့အိမ်ကဖြူစင်နဲ့အဘအရှင်မြတ်ကအိမ်ကတန့်ရှင်းနဲ့ဟုတ်လားကျွန်တော်တို့စောက်မယ်အစာပတ်စံကလည်းဖြူစင်ရမယ်တန့်ရှင်းရမယ်ကျွန်တော်တို့ရဲ့နှလုံးသားကလည်းဖြူစင်ရမယ်တန့်ရှင်းအလောက်ရှင်မြတ်ရဲ့တခြားမရှိဘူးကျွန်တော်တို့ပါလို့ချင်တယ်အလောက်ရှင်မြတ်ရဲ့အိမ်တော်ကိုပြန်ပြီးတော့လပအောင်ပြန်လုပ်ချင်တယ်ပြန်ပြီးတော့ခိုင်မာအောင်လုပ်ချင်တယ်စိတ်ကလည်းဖြူစင်တယ်နံပါတ်1နံပါတ်2သူတို့ရဲ့ပတ်စံကလည်းဖြူစင်တယ်နံပါတ်3သူတို့ရဲ့ကာဘာကျောင်းတော်ကြီးကလည်းဖြူစင်တယ်ဒါကိုကျွန်တော်သိရမယ်ဟာဘာအလုပ်မဆိုအဲ့ဒါတတိကမှာရိုက်တာစောက်မယ်ပလီစောက်မယ်ဆိုရင်ကျွန်တော်တို့ပလီထဲမှာဇကာတ်ပတ်စံပေးလို့မရဘူးဟာလားဘယ်သူပဲဗာအိုလမဘက်ဖတ်တူအပေးပေးအဲ့ဒီအိုလမကိုပြောကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဇကာတ်ပတ်စံကိုပလီစောက်တဲ့ထဲမှာထည့်လို့မရဘူး
matamu zakat pasanga zakat pasanga zakat tight ta ne pokku le ko we ya ma pali ma la pi tong lo ma ya bu pali ain da sao lo le ma ya bu pali lan phaw lo le ma ya bu ba le so lo shi yin da ga a mya general pyo da no da a mya a phit so yin ma tong ya bu ba phi lo so lo tu lo ma tong bu hala ha lan ka ba do twa me lan ni ma a a ri nyan ma tong me kwa ha ka ba chang do sao de ni ma ja ma tong ma lo ma shi bu ma tong bu tu lo tu ko da ka wa isma ma hout da raw ma tu lo ma tong bu khmyar lo muslim ba phi lo lou chin na le a lo myo hala ma lou ya bu ba ti ba bi ta kha ba phit twa le so lo phit yin phit yin phit yin ne di hajri aswat lo kho de hala จောက်ตงมักจောက်ตงก็อมตะเม็ดๆแต่จောက်ตงอะเราชิเม็ดก็ดีจောက်ตงโกอะล่ะโหเรปัวนี่ฉะไปล่ะกองกินปัวนี่ฉะไปล่ะดีอ่ะกบามาป่ายเนี่ยจောက်ตงไม่ถูกล่ะลงก็ผู่ๆๆๆๆไปอะกูก็แม้ต่อไปหละดูดิอ่ะตกไก่ๆไปแล้วแม้ต่อไปดูดิอ่ะผิดดิวินๆไปแม้ต่อไปอะนี่จောက်ตงก็อมตะเม็ดๆแต่จောက်ตงสนอ ที่ จောက် တုံးကိုဘဒူကကင်ပြီးတော့ဘလူကဘလို့လုတ်ပြန်ထက်မလဲဆိုပြီးတော့စကားများကြရအောင်အကုန်လုံးကသူတို့လုတ်ချင်တယ်ဘာလို့ဆိုဒီဟာအမတမြင့်မြတ်တယ်ဆိုတော့တယောက်နဲ့တယောက်စကားများကြပြီးတော့ဘလို့ထိဖြစ်သွားလဲဆိုတော့အရပ်တွေကအဲ့ဒါသူတို့မှာအဓိယာရှိတယ်နည်းနည်းလေးစပြီးတော့စကားများပြီးဆိုရင်အုပ်စုတွေကွဲပြီးသူတို့အုပ်စုကွဲကိုသူတို့ဘက်ကအားပေးမှာငါ ငါတော့မယ်ငါတော့မယ်ဆိုရင်အဲ့ဒီနောက်ကနေသူတို့အုပ်စုကသူတို့ဘက်ကအားပေးမှာငါငါတော့မယ်ငါတော့မယ်ဆိုရင်အဲ့ဒီနောက်ကနေသူတို့အုပ်စုကဒါခါရရှိတဲ့မြတ် တောင်ဘက်ကိုသွားခဲ့တဲ့အခါမှာကျွန်တော်ပြောတဲ့တောင်လေးတွေပေါ်မှာအဲ့ဒါခံဟိုဟာတွေစောက်ထားတယ်ကျွန်တော်ပြောပြပြီဘာဖြစ်လို့လဲဆိုတော့သူတို့ကအတကကနေတအုပ်စုနဲ့တအုပ်စုကစစ်တိုက်နေတာတစ်ချိန်လုံးချနေတာဒါပေမဲ့နည်းနည်းစကားများရင်ချပြီနည်းနည်းဖြစ်ပြီးချပြီဒါမဟုတ်တာလေးနဲ့လည်းသူချကြဒီမှာလည်းတယောက်နဲ့တယောက်စကားများပြီးတော့ချဖို့လုပ်ကြရောကိုရိတ်စီကောင်းဆောင်ကြီးတဲ့အကုန်လုံးက ချမတအသက်ကြီးသွားပြီအမိုင်ယာအစ်ဘနူမဂိုင်ရီဆိုတဲ့ကိုရိရှ်ကပါတဲ့ကောင်းပြီကွာလေမင်းတို့ဘာဖြစ်လို့ဟဟဟဘာဖြစ်လို့ဒီလိုရံဖြစ်ရမှာလဲငါတို့ကောင်းတဲ့အလုပ်တစ်ခုလုပ်နေနေရမှာရံမဖြစ်ရဘူးတယောက်တယောက်စိတ်မောမကွက်ရဘူးဆိုတော့ဟဟဟငါတို့ဆုံးဖြတ်ကြရအောင် ဒီနေ့ငါတို့ဘာမှမလုပ်တော့ဘူးဘာမှမကြိုက်နဲ့ဘာမှမထိနဲ့ဟုတ်လားငါတို့ဒါကသူကဘာလုပ်လဲဆိုတော့ခေါင်းဆောင်နေပဲခေါင်းဆောင်နေကိုပဲတွေ့ပြီးတော့အားလုံးနဲ့စကားပြောလို့ခေါင်းဆောင်ကြီးတွေကိုပြော့ပြနေတာဟုတ်လားကောင်းပြီဒီနေ့ငါတို့အခုပြောတဲ့စကားကဘာမှမသိဘူးငါတို့ပဲသိတယ်ဟုတ်လားငါတို့ဒီမှာဘယ်မှမသွားဘူးငါတို့အကုန်လုံးအထူးထူးပဲနေမယ်ဘာလို့ဆိုတော့တယောက်ထွက်သွားရင်အဲ့ဒ
ဘာအဲ့ဒီအဲ့ဒီညမှာပဲနေဘယ်သူမှမသွားရဘူးဘယ်မှမသွားရဘူးမသွားပဲနဲ့ညဆောက်မယ်မနေ့မိုးနေလို့ရှိရင်ဘယ်သူဝင်လာတယ်ဆိုတာကြည့်လိုက်အဲ့ဒီဝင်လာတဲ့လူကိုအဲ့ဒီကိုလာတဲ့ဒီကာဘာကျောင်းတော်ကိုလာတဲ့လူကိုငါတို့သူ့ရဲ့စကားကိုငါတို့နားထောင်မယ်ဆိုတော့သူကဘာဆုံးဖြတ်လဲဒါဆုံးဖြတ်လိုက်တယ်ငါတို့ယုံနေအဲ့ဒါပထမဦးဆုံးဘဒုဘက်လာတာအဲ့ဒီလာတဲ့လူရဲ့အကြံဉာဏ်ကိုကျွန်တော်လက်ခံမယ်။ဒါပေမဲ့ဘဒုမှမထွက်ရဘူး။ဘာတော့မပြောရဒီတနေ့မပြန့်ဘဒုမှမတိရဘူး။ဆိုအဲ့အတိပါပြီဆိုရင်အခုလုံးရောက်လာမယ်။ငါလူသူ့အုပ်စုငါအုပ်စုပထမအုပ်စုလာကြမယ်။ဒါကြောင့်သူဘဒုမှမတိဘူး။အားလုံးကဆုံးဖြတ်ပြီးတော့အဲ့ဒီမှာပဲနေကြတယ်။တယောက်တယောက်မခွဲရဘူး။စုနေရမယ်။တင်းရမပြတ်ဘူး။ဆိုတော့
So now, when they come, but you got Kaaba, come to the go win amne, so I go sell me jar. Huh? So now, yeah, Salawatullahi wa salamu alayka, but tomorrow, Uzo, win are. The man in the Salahu alay was seldom got the Patama Uzo win are, Kacharo, Ada, Omeya, Kaaba, Pure, to the Kono, Gongs on Giriga, Papa, ha, Nalu. ตุ๊สกาโหหน้าถองบ่ตูอ่ะอมตะมะอะล่ะซวาเดกอลอมูนผิดอมีนผิดเด้งารุงารุจิญญัดเด้งารุอาลุจิญญัดเด้บดุมามะจ่นจิบ่ปะตะมันนุมยะกะอะล่ะบดุบะตุบดุบะคะมะไลบ่ซวาโตตีเด้อมันเตียอมันนี่ซวาอาลุงกาจิญญัดตวาเด้อางารุตะมันนุมยะบาเว่เปียวๆศ็อลลัลลอฮุอะลัยฮิวะซัลลัมกะดาอะล่ะ ပြောမယ်အတိုင်းငါတို့လိုက်နာမယ်ဘာဖြစ်လို့ငါတို့ယုံတယ်ငါတို့သူ့ဟာတို့တီးတယ်ဆိုတော့အားလုံးကပျော့သွားတယ်တူတူတုတ်တာပျော့သွားတယ်ပျော့သွားတဲ့ခါကျတော့ဆလဝတ်တူလာဟီဝဆလမ်ဟူအဘါလို့လဲဆိုတော့ဟာလာကောင်းပြီခင်ဗျာကျွန်တော်တို့လုပ်စေခြင်းနဲ့ဆိုရင်ဟာလာသူကအဝိစ္စတစ်ခုယူလာတယ်ဂျန်ဒါတစ်ခုယူလာတယ်ဂျန်ဒါကိုအားလုံးကိုကန်ခိုင်းတယ်ကောင်းဆောင်ကြီးတွေအားလုံးက ကျတဲ့ကိုကိုင်းဆလဝတ်တူလာဟီဝဆလမ်ဟူအလိုင်းကကြောက်တုံးကိုယူပြီးကျတဲ့ကိုထက်ပြီးတော့ဆောက်ပြီးတဲ့အခါကျတော့အဲ့ဒီကြောက်တုံးကအဲ့ဒီအတိုင်းပဲအားလုံးကိုကိုင်းပြီးတော့ကွာဆလဝတ်တူလာဟီဝဆလမ်ဟူကကိုင်းပြီးတော့ကြောက်တုံးကိုပြန်ထည့်လိုက်တယ်ဘာမှအားလုံးတဘောတူတယ်အဲ့ဒီအကြံပေးတဲ့အားလုံးတဘောတူတဲ့အလုပ်ကြအဲ့တော့ဘာဖြစ်တယ်ဆိုတော့တမန်တော်မြတ်ဆလဝတ်အလိုင်းဝဆ
ါကြောင့်မို့လို့ဟာလာတခုခုကိုကျွန်တော်တို့ကဟာလာအားလုံးပါဝေစေခြင်းနဲ့ဆိုလို့ရှိရင်ဒီလမ်းစဉ်ရှိတယ်ဆိုတော့ဒါကြောင့်မို့လို့ကျွန်တော်တို့မှာဟာလာကျွန်တော်တို့ဟာလာအကျွန်တော်တို့ရဲ့ဟာလာအလမ်းစဉ်မှာဒါရှိတယ်ဒါကဒါဘာပြောလဲဆိုတော့ဟာလာအဟိုလိုဂရပ်ဆိုခေါ်တယ်အဲ့ဒီထဲမှာကျွန်တော်တို့ဟာလာအဲ့ဒါနဲ့တင်ရတယ်အကုန်လုံးစုပြီးတော့ကင်ပြီးတော့တင်တယ်အဲ့ဒီပုံမှာဆောဒဝတ်တဝါဟိဝဆလာမူကျောက်တုံးကအဲ့ဒီပုံမှာအဲ့ဒီချက်ဒါပုံမှာတင်လိုက်တယ်အဲ့ဒီချက်ဒါကိုအားလုံးကခေါင်းဆောင်တွေကကင်တယ်အဲ့ဒီအနာကိုယောက်လာတယ်ဆောဒဝတ်တဝါဟိဝဆလာမူကယူတယ်ယူပြီးတော့ပြန်ပြီးတော့ထည့်လိုက်တယ်ပြီးသွားတဲ့ခါကျတော့ဒါဒီမှာဘာလုပ်လိုက်လဲဆိုဆောဒဝတ်တဝါဟိဝဆလာမူကတကယ်ဖြစ်မှာဖြစ်လာမယ်ဟုတ်လားပြတနာကိုရံကိုစစ်ပွဲကိုရှောင်ကျင်အောင်လုပ်လိုက်တယ်ဆိုတာကိုတည်ရတယ်ဒါကပါတယ်ဟာတမန်တော်မြတ်ကိုဘုဒ္ဓဟောမှာဘုဒ္ဓဟောမှာဘက်မှာမလိုက်ဘူးဘုဒ္ဓမမချင်မနာမဖြစ်ဘူးအားလုံးကတဘောတူတယ်အားလုံးကချင်ညတ်တယ်အားလုံးကပျော်ရွှင်တယ်အဲ့တော့ကာဘာလျှောက်တဲ့အခါကြတော့အဲ့တော့စာအုပ်ထဲမှာဗာရေးထားတယ်ဆိုတော့ဟာလက်နဲ့စာလက်လက်ဆံပေါ့ arm span ဘယ်လောက်လဲဆိုတော့ဆက်ရှိတဲ့နိကဒဂိုက်ပေါ့ကိုက်ဒဂိုက်လက်ကွာဒဂိုက်ရှိတယ်ပမာဘာမလားအဲ့ဒီလိုမျိုးဆက်ရှိကအမြင့်ကိုထက်လိုက်တယ်အဲ့တော့သူတို့အထက်ထဲမှာဘာထက်တယ်ဆိုတော့ဟိုဒတိုင်းနေထက်ရမှာမလားပမာဟိုပိလာထက်ရတယ်မလားဘာပြောလဲဒတိုင်းနေအဲ့ဒီဒတိုင်းကဘယ်နှခုလောက်လဲဆိုသူတို့ကအာဒီတစ်ခေါက်ကျတော့ပြိုပြီးတော့ခိုင်မိုင်အောင်ဆိုပြီးတော့6ခုထည့်တယ်။ဘာဖြစ်ဆိုအဲ့ဒီဒိုင်း6ခုကအဲ့ဒီအပေါ်ကဟိုဟာဟိုခေါင်းမိုးကိုထိနိုင်အောင်ဆိုပြီးတော့ဘယ်နှခုထည့်တယ်ပိလာ6ခုထည့်တယ်။ဟာတကာဘာရဲ့တကားကိုနည်းနည်းလေးငကိုနဲ့ဆိုင်နည်းနည်းမြင်လိုက်ဒါမဲ့နိုင်နေလေးပဲအခုတော့အမြင်ကြီးမဟုတ်ဘူးနိုင်နေလေးပဲ။ပြီးတော့သူတို့ကငကူကပထမအရှိတော့ဆိုရင်မြေကြီးကမြေကြီးနဲ့တကားကတစ်ခါတည်းကတ်နေတယ်။အခုဒီတစ်ခါပြန်ပြင်းတဲ့အခါကျတော့နက်နက်လေးမြင့်လိုက်တယ်။ဘာဖြစ်လို့လဲဆိုတော့သူတို့ကတိတယ်။ငါတို့အခု
ငကောကတော့နှိမ့်နေလေထားလို့ရှိရင်အဲ့ဒါဘာလို့မဆိုလားသွားလို့ရတယ်ငါတို့အမြင့်လောက်လိုက်တဲ့ခါကျတော့အဲ့ဒါလေကားလိုလာရောဒီတိုင်းသွားလို့မရတော့အဲ့တော့ငါတို့ရှိမှသာပြီးတော့အခွင့်တောင်းရမယ်ငါတို့ခွင့်ပေးတော့မှငါတို့လေကားပေးတော့မှတက်လို့ရမယ်ဆိုတော့ဒါကိုသူတို့ကထွင်လိုက်တယ်တမန်တော်မြတ်ဆလ္လာဆောင်းဒါကိုမချိုက်ဘူးအဲ့မပြောပါမနောက်ပိုင်းကျွန်တော်တို့တိမယ်နောက်တော့အချိန်ရရင်ကျွန်တော်ပြောပြဘာဖြစ်လို့တမန်တော်မြတ်ဆလ္လာဆောင်းကအိုင်ရှာတခင်မကြီးကိုပြောတယ်ငါသာဒီကာဘာကျောင်းတော်ကိုပြန်ဆောက်မယ်ဆိုရင်ငါဒီလိုပြန်မလုပ်ဘူးငါတကားကိုအောက်ကိုချနိုင်မယ်တကားနှစ်ခုရှိတယ်ထားပါတော့ဒါပြောနေတာမဟုတ်ပြောနေတာပါလဲဆိုရင်အဲ့ဒီအချိန်ကနေစပြီးတော့ကာဘာရဲ့တကားကြီးကိုအမြင့်ကြီးထုတ်လိုက်တယ်ဆိုတော့ဥသမန်ဘင်တလဟာကတော့ခိုင်ထားတယ်ဒါကျွန်တော်နောက်တော့ပြောပြမယ်သူအကြောင်းနောက်အဲဒါနဲ့မဆိုင်ဘူးဥသမန်ဘင်တလဟာတော့ခိုင်ထားတယ်သူရှိမှတော့ခိုင်ခွင့်တောင်းဝေရှိတယ်သူကဘ누구ကိုတွားစေခြင်းနဲ့အဲ့ဒီလိုပေးသွားတယ်ဘာဖြစ်လို့ဆိုနည်းနည်းမြင့်သွားတယ်မြင့်သွားလေကယူလာပါသူမှသူ့ရဲ့ဒုက္ခကနည်းနည်းပို့ပြီးတော့လူတွေကိုပို့ပြီးတော့ဟိုဟာလုပ်ပြီးတယ်ပို့ပြီးတော့ခက်ခဲအောင်လုပ်လိုက်တာဒါကိုဆောက်လိုက်တော့တည်ရဒါကတစ်ချက်နောက်တစ်ချက်ကဘာပြောလဲဆိုတော့နောက်တစ်ချက်ကဘာလဲဆိုတော့ဘာလို့အမြင်လုပ်လိုက်လဲဆိုတော့အဲ့ဒါအကယ်လို့ဒါဒုတိယတချို့လူတွေကဘာပြောဆိုအကယ်လို့ဒါမကခရစ်တဲ့ဆုံးဖြတ်တာငါတို့အမြင်လုပ်လိုက်ရင်လူတိုင်းဝင်လို့မရတော့ငါတို့လက်ထက်မှာရှိတယ်နံပါတ်1အဲ့တော့အမြင်ချင်းလုပ်ထားအားဖြင့်ဟာလာရေကြီးလို့ရှိရင်ရေကကာဘာတဲ့ကိုမဝင်တော့ဘူးအခုကနိုင်နေတော့ရေကြီးနဲ့ညီနေတော့အကုန်လုံးရေတွေကကာဘာတဲ့ကိုတကားနေဝင်သွားအကုန်မရေပြည့်နေဒါတွေကိုမဖြစ်တော့ဘူးဆိုပြီးတော့သူတို့ကဆုံးဖြတ်ပြီးနည်းနည်းလေးမြင့်လိုက်တယ်နောက်တစ်ခုပါတည်ရလဲဆိုတော့သူတို့ဆောင်းရင်ဆောင်းရင်ဆောင်းရင်နဲ့အလ်ဟီဂျရ်ဆိုတဲ့နေရာရှိတယ်အဲ့ဒါကဘာပြောမလဲမြောက်ဖက်မှာရှိတယ်ကာဘာရဲ့မြောက်ဖက်မှာအဲ့ဒါကငကူလုံးကအပြစ်ကာဘာတစ်ခုလုံးသူတို့ပြန်ပြီးတော့ဆောက်တဲ့အခါကျတော့သူတို့မှရှိတဲ့ပတ်စံဟာတာပတ်စံကကုံသွားရောကုံသွားတော့အဲ့ဒီနေရာကျန်နေတယ်ဆိုတော့သူတို့ဘာလုပ်လဲဆိုတော့ဆုံးဖြတ်တယ်ဘာလုပ်ရမလဲဆိုတော့အကောင်းဆုံးကတော့ကွာတဲ့ငါတို့ဟာတာဒီနေရာကိုဟာတာကလိုက်မယ်ဘာလို့မှပတ်စံမရှိတော့ဘူးဆက်ပြီးတော့ကာဘာချောင်းတော့အပြည့်တော့အောင်ဆက်ပတ်စံမရှိတော့အဲ့ဒီနေရာလေးကိုငါတို့ကလိုက်မယ်တကယ်တော့အဲ့ဒီနေရာကကာဘာပဲအခဲထဲမှာကာဘာအထူးတူပဲဒီနေ့လည်းကျွန်တော်တို့သွားမယ်ဆိုရင်ဟာဒါအဲ့ဒီကာဘာကျောင်းတော်ရဲ့ဟာဒါ not မှာရှိတဲ့နေရာကိုအလ်ဟီဂျ်လို့ခေါ်တယ်အဲ့ဒီမှာအထက်မှာသွားပြီးတော့ဖတ်လို့ရှိရင်ကာဘာကျောင်းတော်ထဲမှာနမတ်ဖတ်တာနဲ့အထူးတူပဲသူကအခဲထဲမှာပါရမှာသူတို့ဟိုတုန်းကစောက်တုန်းကဒီနေရာလေးကိုကြံ့သွားတယ်သူတို့ပတ်စံမရှိလို့တဘောပေါ့လားအခုထတိတရားကဒီတိုင်းဖြစ်နေတာဆိုတာကိုကျွန်တော်တို့သိရတယ်ဟုတ်လားဒါဆိုရင်ဒီအဖြစ်ပြက်ကဆလဝတ်တလာဟီဝဆနာမူလက်ထက်မှာဖြစ်ခဲ့တဲ့အဖြစ်ပြက်ကိုကျွန်တော်တို့တိဖို့အတွက်ကိုကျွန်တော်တို့ပြောတာဖြစ်ပါတယ်အချိန်နဲ့ကြာသွားပြီကျွန်တော်ဒီမှာရက်လိုက်မယ်အာသာဝဆနီလာဟူမာလာဆယဒီနာဝနဘီယနာဝဟဘီဘနာမုဟမ္မဒ်ဆလဝတ်တလာဟီဝဆလာမူအလီအလ္လာဟူမဆလ္လီဝဆလ္လီမဘာရီကာလာဆယဒီနာဝနဘီယနာမုဟမ္မဒ်وعلى آله وصحبه وبارك وسلم عليه